အောက်တိုဘာလ2ရက်နေ့ဟာကျွန်တော်တို့ကိုစောင့်ရှောက်တဲ့ကိုစောင့်တကြပွဲနေ့ဖြစ်ပါတယ်။ရှမတီဦးအေဝင်ဂေလိကျမ်းအခန်းကြီး18အခန်းငယ်30မှာသူငယ်တို့ဤကောင်းကင်တမန်တော်တို့သည်ကောင်းကင်ဘုံရှင်ငါခမီးတော်ကိုအစင်မပြတ်ကူးမြော်လျက်ရှိ၏လို့ယေရှုဖျားရှင်မိန့်တော်မူပါတယ်။အခွင့်ရေးတကားအခွင့်ရေးများတဲ့မှာခမီးတော်ကိုအစင်မပြတ်ကူးမြော်ခွင့်ရခြင်းကအကြီးမားဆုံးသောအခွင့်အရေးဖြစ်ပါတယ်။ကလေးသူငယ်များအတွက်ဖျားသခင်ကိုအစင်မပြတ်ဖူးမြော်ပေးနေတဲ့သူတို့ရဲ့ကောင်းကင်တမန်များရှိနေကြပါတယ်။ရှမတီဦးဧဝံဂေလိကျမ်းအခန်းကြီး18အခန်းငယ်5မှာဤကဲ့သို့သောသူငယ်တယောက်ကိုငါ၏နာမ၌လက်ခံတော်သူသည်ငါကိုလက်ခံ၏လို့ယေရှုဖျားရှင်မိန့်တော်မူခဲ့ပါသေးတယ်။သူငယ်တယောက်ကိုကိုတော်ဤနာမ၌လက်ခံခြင်းကကိုတော်ကိုလက်ခံတာသူငယ်တယောက်ကိုလက်ခံခြင်းသူငယ်တယောက်ကိုလူပုဂ္ဂိုလ်အဖြစ်ကျင်နာမှုနှွေးထွေးမှုဂယုဆိုင်မှုချစ်ချင်းမြတ်တာဖြင့်အစဉ်အတန်းမခွဲခြားဘဲလက်ခံခြင်းဖြစ်ပါတယ်သူငယ်တယောက်ကိုလက်ခံခြင်းဆိုတာသူ့ရဲ့ကာယလိုအပ်ချက်ပစ္စည်းဥစ္စာလိုအပ်ချက်အတွက်လက်ခံတာဖြစ်ပါတယ်အစာကျွေးဖို့အဝတ်ပေးဖို့နေရာပေးဖို့သူရှိသူအလဲပတ်သွားဖို့အကူအညီပေးဖို့လက်ခံတာဖြစ်ပါတယ်သူငယ်တယောက်ကိုလက်ခံတယ်ဆိုတာသူ့ရဲ့ဝိညာဉ်ရေးရာအတွက်လက်ခံတာကောင်းသောဝိညာဉ်ရေးရာ၌သူတို့ကြီးပြင်းလာကြဖို့ဘဝကိုတည်ဆောက်နိုင်ကြဖို့အားဖြည့်ပေးဖို့ခရစ်တော်နောက်လိုက်ရန်နှိုးဆော်ပေးဖို့ယုံကြည်ခြင်းကိုဝေမျှစေဖို့သူတို့ကိုလက်ခံတာဖြစ်ပါတယ်။သင်တို့အားလုံးကိုဖျားသခင်ကောင်းချီးပေးပါစေ။